TikTok ပေါ်မှာပင်ပန်းခံပြီးကကြရမလို့ပဲနဲ့ကိုယ့်ရဲ့ဗီဒီယိုကို view နဲ့ like များများရအောင်လို့ဗီဒီယိုတင်မဲ့နည်းလမ်းကိုကျွန်တော်ဒီဗီဒီယိုထဲမှာပြပြပေးပါမယ်။ Okay ကျွန်တော်တို့ TikTok ပေါ်မှာဗီဒီယိုတင်တဲ့အခါမှာ view များများကြည့်အောင်လို့အရေးကြီးတဲ့ချက်က2ချက်ပဲရှိပါတယ်။အဲ့ဒါဘာလဲဆိုလို့ရှိရင်နံပါတ်1ကတော့ caption ကဘာလဲဆိုတော့ကိုယ့်ဗီဒီယိုနဲ့သက်ဆိုင်တဲ့ဒီ caption ကိုစိတ်ဝင်စားအောင်လို့ခက်ကြီးကြီးရေးထားဖို့လိုတယ်။ဘာလို့လဲဆိုလို့ရှိရင်ကိုယ့်ဗီဒီယိုကိုတစ်ပြက်ကြည့်လိုက်တာနဲ့ဘာဗီဒီယိုဖြစ်ကြောင်းကိုသိနိုင်ဖို့အတွက် caption နဲ့ဆွဲဆောင်မှာပဲဖြစ်ပါတယ်။နံပါတ်2အရေးကြီးတာကတော့ hashtag ပါ။ hashtag က Facebook မှာဆိုလို့ရှိရင်တော့ဒါ mention ခေါ်တဲ့ပုံစံမျိုးပေါ့နော်။ TikTok မှာတော့ကျွန်တော်ဒီ hashtag လေးခံပြီးတော့ view များစေတဲ့ keyword တွေကိုမဖြစ်မနေထည့်ပေးရပါမယ်။အဲ့ဒါမှသာကိုယ့်ရဲ့ဗီဒီယိုက view များမှာဖြစ်ပါတယ်။ဒီဗီဒီယိုထဲမှာတော့နမူနာအနေနဲ့မဖြစ်မနေထည့်ရမယ့် hashtag လေးတွေကိုထည့်ပြထားပါတယ်။ Okay ကိုတင်မဲ့ဗီဒီယိုကိုတိုက်တယ်ပေးပြီးဆိုလို့ရှိရင်တော့ကျွန်တော်တို့ hashtag လေးတွေစပြီးထည့်လို့ရပါပြီ။ပထမဆုံးထည့်ရမယ့် hashtag က for you ပါ။1800ကျော် billion view ရှိပါတယ်။ဒုတိယမြောက်ထည့်ရမှာကတော့ for you page 1100ကျော် billion view ရှိပါတယ်။နောက်တစ်ခုကတော့ for your page အဲ့ဒါတော့1200ကျော် billion ရှိပါတယ်။နောက်ဆုံးတစ်ခုကတော့ကိုယ့်ကို follow ပြန်လုပ်နိုင်အောင်လို့ FYP ဆိုတဲ့ဟာကို follow back လို့တွေပဲရပါတယ်။အဲ့ဒါတော့2800ကျော် billion ရှိပါတယ်။ Okay ဒီ hashtag လေးတွေထည့်ပြီးမှကိုဗီဒီယိုနဲ့သက်ဆိုင်တဲ့ hashtag လေးတွေထည့်ပြီးပါအဲ့ဒါဆိုလို့ရှိရင်ဗီဒီယိုအဲ့လိုလုပ်လို့ရပါပြီအခုဗီဒီယိုကြည့်နေလူတွေထဲမှာ TikTok ပေါ်မှာဗီဒီယိုတင်တဲ့လူတွေပါလို့ရှိရင်ဒီနည်းလေးအတိုင်းပဲလိုက်ပြီးတော့လုပ်ကြည့်ပါတကယ်အကျိုးထူးစိမ့်မှာပဲဖြစ်ပါတယ်ကျွန်တော်တို့ application တွေအကြောင်းကိုအများနဲ့ပြောပြနေတဲ့ Chris Moore ဖြစ်ပါတယ် so